Hello guys, ဆောင်းပါဝမ်ဖကူလာပါအဲ့တော့ဒီတင်ကတော့ကျွန်တော်တို့ကမလုပ်မလဲဆိုတော့အဲ့မှာဘတ်တန်လေးကိုခလစ်နှိပ်တာနဲ့သူတို့ save မဲ့ file လမ်းကြောင်းလေးကိုတွေ့ကြည့်မယ်အဲ့တော့ save internet cache ဆို internet cache save မဲ့ file လမ်းကြောင်းပြလိုက်မယ်အဲ့ file f is equal to အဲ့ file f လို့ပြောရတယ်ကျွန်တော်လမ်းကြောင်းဆိုတော့ folder လမ်းကြောင်းလို့ပြောမလား path လို့ပြောမယ် file path x equal to ဆိုပြီးတော့ external storage ဆိုရင်ဘယ်လိုယူရမလဲဆိုတော့ကျွန်တော်ပြောခဲ့ hey cat internet cache storage ဆိုရင် get cache dir ဆိုတဲ့ method ယူရမယ်လို့ကျွန်တော်ပြောခဲ့တယ်။အဲတော့ get cache dir ဟုတ်ရနော်။အဲဒါယူယူရကျွန်တော်ကအဲ့ဒါအောင်မှာ tv view. joy text view ဖြစ်တဲ့ tv view လေးနော်။ဒီမှာလာပြရမယ် text view မှာ text view ဆိုတော့ဒီမှာလာပြီးလမ်းကြောင်းပြရမှာ။ပမာလေးဆိုတော့ဒီမှာဟော hello warning ရအောင်နော်။အဲ့မှာလာပြီးလာပြရမယ်။ဘယ်လိုပြရမလဲဆိုတော့ tv view.sctset.txt text ဆိုပြီး .cap ဆိုလို့ပတ်ဆိုပြီးတော့file လမ်းကြောင်းကို absolute file လမ်းကြောင်းနိုင်နိုင်မယ်အာဆေးပြီးတော့ပြရမှာတစ်ချက်လုပ်ရမယ်ခုဘက်အနေနဲ့ run လိုက်မယ် dms ကနေပြီးတစ်ချက်ကြည့်ထားမယ် line ကျွန်တော် second shot ပြပေးမယ်ပြလိုက်ပြီးကြောက်ခုကျွန်တော်မဆေး internet storage cache ကိုတစ်ချက်နှိပ်တာနဲ့ refresh လုပ်လိုက်မယ်ရှိုးမြင်ရတဲ့အချိန်မှာသူသိမ့်မယ်သူ့ကိုတကယ်လို့ data သိမ့်ခဲ့ data coromania.com coromania.cache and external sample မြန်ဆောင် cache ဆိုတဲ့ folder မှာတင်လိုက်မယ်။ဒီ folder ကကျွန်တော်မိတ်ဆွေတို့ DDMS ကနေတစ်ချက် root explorer ပြရမယ်။ဒါဆို root explorer ကိုစာဝင်တာ။ဒီမှာကျွန်တော်အပေါ်နည်းနည်းဆွဲတင် data ဆိုမိတ်ဆွေတို့တွေ့ရလိမ့်မယ်။အပေါ်နည်းနည်းဆွဲတင်လိုက်။ data အဲ့ data တွေကတော့ data ။အဲ့ဒီ data တွေကိုဝင်နောက်ထပ် folder တစ်ခုရဲ့ရောက်မယ် refresh လုပ်လိုက်။အဲ့ဒီမှာကျွန်တော်အပေါ်နည်းနည်းဆွဲတင်လိုက်ရင်နောက်ထပ် data ဆိုတဲ့ folder တစ်ခုထပ်တွေ့ရလိမ့်မယ်နော်။အဲ့တော့ data တော့ data မြင်းဆောင်အခုနောက်တဲ့အဲ့ဒီ data ဟဲ့ဒုတိယ data တွေကိုဝင်ပြီးဝင်လာရင် data မြင်းဆောင် data ဖြစ်သွားမယ် refresh data မြင်းဆောင် data အဲ့ဒီမှာကျွန်တော်ရဲ့ package name ဖြစ်တဲ့ coromania.cache external sample package name ကိုတော့ကြည့်မယ် coromania.cache external sample ဒီတစ်ခုတွေ့ရမယ်ဒီလိုကျွန်တော်ဝင်လိုက်တဲ့အခါကျရင်တော့ cache folder ကိုတွေ့နေရလိမ့်မယ်အမှားလဲ cache folder ကအဲ့ဒါဘာလို့ပြရလဲဆိုတော့ကျွန်တော်ဆုံးမပြအာ share ခဲ့တဲ့ဒီနေရာကိုတစ်ချက်ပြရတာလည်းအတူတူပဲ refresh လုပ်လိုက်ရင်data မြင်းသော data package name ပြီးရင် cache folder ကအဲ့တော့တခြားတန်ဖိုးတွေလည်းကျွန်တော်ကအဲ့လိုပဲလိုက်ရင်မရအောင်လားရပါတယ်ဒီမှာကျွန်တော်ကဒါက internet storage cache တို့ကို external cache တို့ဆိုဘယ်လိုယူရမလဲမတစ်ချက်ကြည့်လိုက်ကျွန်တော်က get external cache လို့မျိုးစွေလို့ပြ external type dir ကိုပြခဲ့တယ်အဲ့တော့ file pd path x equal to get external cache dir ဒီမှာကျွန်တော်က tv view.sctset.txt text မှာ pd path ကဲ absolute path ကိုနိုင်ပြလိုက်ရမယ်။အဲဒီလိုပါပဲချားတန်ဖိုးတွေလည်းကျွန်တော်က file object ကို import လုပ်တော့ကျွန်တော်ကအဆုံးမစမ်းတာကို file path pad path x equal to get တို့ကတော့ external cache external directory ရယူမယ် public private ဖြစ်မှာဖြစ်တဲ့ကြောင့် get external file directory ဆိုပြီးတော့ကျွန်တော်အသုံးပြုချင်တဲ့ folder တွေနှစ်ခုနဲ့တွဲယူပေး folder မှာမသိလဲရရဲ့ညစ်ပတ်သွားမှာဆိုလို့ညစ်ပတ်သွားမှာဆို folder မှာမသိရင် application တွေကမသိရင် file တွေအများကြီးပြုံနေလိမ့်မယ် to pull package name မပါနဲ့အဲ့တော့ get extdir နဲ့ external file dir ဒီကိုကျွန်တော် folder တစ်ခုပေးလိုက်မယ် folder နာမည်ကို cudomania coromania လို့ပေးထားမယ် semicolon ပေးမယ်ပြန်ကြော text view ရဲ့မှာပဲ subtext ဆိုပြီးတော့ path.get absolute path ယူပြီးသားပဲအဲ့လိုပဲကျွန်တော် external public directory ကို get external storage public directory ဆိုတဲ့ heading method တိုင်းယူမယ်သူက environment class တဲ့ static method ဖြစ်တဲ့အတွက်ကြောင့် environment class တိုင်းနိုင်ရမယ် environment ကိုရမယ် environment come on environment.get external storage public directory ပြန်ကြော directory ပြန်ကူးကြရလားမလဲမိတ်ဆွေတို့တစ်ချက်တတိထားမိလားမသိဘူးကျွန်တော်ပြခဲ့ဘူးတယ် hello directory ကြရလားလိမ့်မယ် directory music postcard range on alarm notification download picture movie music စသဖြင့်ရှိလိမ့်မယ်အဲ့ဒါကျွန်တော်ကြိုက်တဲ့တစ်ခုကိုရွေးပြီးအဲ့ဒါဆိုရင်ကျွန်တော်ဒီရန် vir ဟိုနာမည်နေ environment environment.directory ကျွန်တော်က download ထဲမှာတင်မယ်ကြောအဲ download ထဲမှာတင်မယ်တင်ပြီးအဲ့လမ်းကြောင်းကိုကျွန်တော်လမ်းပြီးရှာကြည့်လိုက်မယ်ရှာကြည့်ရင်ကျွန်တော်က tv view.sat come on sat come on sat အလားရေးနေတော့မှာ absolute ap get absolute path ရောက်ဒါဆိုရင်ကျွန်တော်က absolute path တွေပြေးလိမ့်မယ်လို့ထင်တယ်ဒါပေမဲ့ထင်တဲ့အတိုင်းဖြစ်လာတော့တစ်ချက်တော့ကြည့်ကြည့်မယ် save ပြန် run ဆိုရင် malidity ms ကနေတစ်ချက်ရှုစားမယ် coup ပြန် run မယ်လို့ပြောပြီးရင်ကျွန်တော်တက်ပုံရိုက်မိတ်ဆွေတို့တစ်ချက်ပြရမယ်အဲ့လိုဖြစ်နေလိမ့်မယ်ကျွန်တော်ပရမတ်ခုပြည့်တဲ့ site internet ကိုတစ်ချက်နေတော့အားလုံးက running okay နေလိမ့်မယ်ဒီနိုင်လေးပေါ့ခုကျွန်တော် rotate လုပ်လိုက်မယ်ဒုတိယတစ်ခုကျွန်တော်နှိပ်ရမယ်ဒုတိယတစ်ခုနှိပ်တာနဲ့အဲ့လို
ရတဲ့ခုနှိပ်တာနဲ့ကျွန်တော်တို့က refresh တစ်ချက်နှိပ်လိုက်ရင်အာပြတ်သွားပြီဗျာနော်တို့တစ်ချက်နှိပ်ပြမယ်မပြတ်ဘူးဖြစ်နေတယ်ဘာလို့မပြတ်လဲဆိုတော့ကျွန်တော်က save all တစ်ချက်နှိပ်ထားတယ်တကယ်ဆိုရင် crash ဖြစ်သွားပဲဘာကြောင့်လဲဆိုတော့ကျွန်တော်တို့ကအဲ့ဒီ manifest မှာအာ permission မပေးထားခဲ့ဘူးဗျာနော်ပါမရှင်မပေးထားခဲ့ crash ဖြစ်သွားတယ်အခုက crash ကိုကျွန်တော်ဆုံးမဆန်းထားတော့ပါမရှင်ပေးပြီးဆန်းထားလို့အဲမိတ်ဆွေက crash ဖြစ်သွားတယ် crash ဖြစ်သွားရင်ဘာလုပ်ပေးရမလဲဆိုတော့အမှန်လာပြီးတော့အာ USCS use permission တစ်ချက်ယူပြီး Android ရဲ့ PR ကျွန်တော် Android ရဲ့ name ကို andriy.permission.wri_external_story ဆိုတဲ့အဲဒီ permission ကိုပေးတာမပေးတဲ့ဒီချိန်မှာမိတ်ဆွေတို့ application က crash ဖြစ်သွားလိမ့်မယ်ဒီမှာလာနှိပ်တဲ့အခါကျရင်ဟုတ်ပြီနော်ဒုတိယတစ်ခုတတိယတစ်ခုကိုနှိပ်တဲ့အခါကျရင်ဘာကြောင့်လဲ external story as ticket နဲ့ကိုတော့တော့ခုရေးထည့်ခြင်းနဲ့ဆိုရင် write permission ရမှာရေးထည့်လို့ရတယ်အခုဆိုရင်တော့ရေးထည့်လို့ရနေတယ်ဒီဒုတိယတစ်ခုကိုနှိပ်လိုက်ပြလိုက် story ထဲက as ticket 0တွေတော့ကျွန်တော်က as ticket 0နဲ့1 0 0လို့ပြတာအဲဒီမှာ android ပြီးတော့ data package name ပြီးရင် cache ထဲမှာတင်ထားတယ်နော်အခုကျွန်တော်တတိယတစ်ခုနှိပ်လိုက်မယ် save external private data ကိုတစ်ချက်နှိပ်လိုက်ရင်unfortunately crashed okay ဒီချင်းတွေပြောတာဒီချင်းတွေအားဒီလို unfortunately crashed နော်ဘာကြောင့်လဲကျွန်တော်အဆုံးအမဒီမှာ permission မပေးခဲ့သေးလို့ permission အဆုံးအမပြန်ရေးတာလေဒီ permission ကိုကျွန်တော်ပြန် run ရမယ်ဒီ permission ပေးပြီးတော့ run တစ်ချက်နှိပ်လိုက်တာနဲ့အဆုံးအမ crash ဖြစ်တာမဖြစ်တော့ဘဲနဲ့အားလုံးကောင်းသွားလိမ့်မယ်ပြန် run မီတော့ဝင်ရပြီး rotate လှည့်တယ်ပြီးတော့တတိယတစ်ခုကိုနှိပ်တယ်ဒီကကြာရင်တော့ကျွန်တော်ကိုအပြေးပေးလိမ့်မယ် refresh နှိပ်လိုက်ရင်သူက external private data တွေဥပမာသိမ်းပါလဲဆိုတော့ storage ထဲ SDK 0 android data package name ပြီးရင် file ထဲမှာ code media တွေပြန်မလားအဲ့ဒီမှာသိမ်းနေတယ်နော်အဲ့တော့ number 4ကိုကျွန်တော်တစ်ချက်နှိပ်ကြည့်လိုက်တော့ public file ဖြစ်တဲ့အတွက်ကြောင့် refresh နှိပ်လိုက်ရင်သူက storage ထဲ SDK 0 download ထဲမှာသိမ်းနေတယ်ဘာကြောင့် download ထဲလို့ပြောတာလဲကျွန်တော်ကဒီမှာတစ်ခါလေးရေးထားတာကအဲ့ဒီ storage က directory download ထဲမှာကျွန်တော်ပေါ်ထားလို့နော်ပြပြရကျွန်တော်တကယ်လောက်သွားလို့မယ်ဖိုင်လေးသွားရေးတော့မယ်ကျွန်တော်တစ်ချက်မိနစ်ပေါ့ဗျာမိနစ်ရှိပြီချိန်အောင်မယ်5မိနစ်ဆိုရရတယ်ကျွန်တော်ဖိုင်လေးရေးလို့ရတယ်အဲ့တော့ဖိုင်ဘယ်လိုရေးမလဲဆိုတော့ကျွန်တော်တို့ကအပိတ်တက်ကဟိတ်စိတ် internet cache ကိုနှိပ်လိုက်ရင်တည်းအဲ့ဒီ edit text မှာတူရိုက်ထည့်ခဲ့စာတာကိုယူမယ်ယူပြီးတော့ကျွန်တော်တို့က data ကိုတော့တိတ်ပေးမယ်ဘယ်မှာလဲ external storage ရဲ့ fiber file line ကြောင့် type တော့တိတ်ပေးမယ်အဲ့တော့တစ်ချက်အလုံးလုံးကြည့်မယ်အာဘယ်တွေကယူမှာလဲဆိုတော့ပိတ်တက် head edit text မှာရိုက်ထည့်တဲ့စာတာတွေကယူမှာအဲ့ editor ဆက်နာမည်ကိုကျွန်တော်ဘယ်လိုပေးခဲ့လဲ et name လို့ပေးခဲ့တယ်အဲ့ဆိုရင် et name ကိုလမ်းကြီးပေါ့ string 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 name x equal to et name.getdirectx အဲ့ဒီမှာရှိရစာတော့ to string ပြီးတော့ကျွန်တော်က file စရေးတော့မယ်အဲ့တော့ file id file output string output file စမရေးခင်ကျွန်တော်ပေးနေတယ်တခုလုံးအောင်မယ်ကျွန်တော်တို့က file စမရေးခင်ခုက file လမ်းကြောင်းပဲရှိသေးတယ်ကျွန်တော်ရေးထည့်မဲ့ file ကိုမတိဆောက်ရသေးဘူး file လမ်းကြောင်းတော့ရပြီအဲ့ဒီ file လမ်းကြောင်းမှာ file တခုရေးမယ်လို့ပြောရမှာလေနော်ကျွန်တော်ဒီမှာရှင်းပြတော့အတိုင်းရှင်းခဲ့တယ်မိတ်ဆွေတို့ချက်တတိထားမိလားမသိဘူးအဲ့မှာ file လမ်းကြောင်းတစ်ချက်ပြပြီးပြီးရင်ကျွန်တော်ကရေးမဲ့ file ကိုပြောရတယ်ဒီ folder ဆိုတာ file လမ်းကြောင်းပဲရှိသေးတယ်နော်ဒီ folder ဆိုတာက file လမ်းကြောင်းပဲရှိသေးတယ်အဲ့ file လမ်းကြောင်းထဲမှာကျွန်တော်တို့က mytest data 1.txt ကို file ကိုတိဆောက်တာအဲ့လိုပဲကျွန်တော်တိဆောက်မယ်ဘယ်လိုတိဆောက်မလဲ file object တစ်ခုတိဆောက် file fire file ကိုပေးလိုက်ပြီးရင်သူကဘာမှတိဆောက်မှာလဲဆိုတော့ new fire file file path ဆိုတဲ့ folder ထဲမှာကျွန်တော်ရဲ့ file name my fire file _1.txt ကိုတိဆောက်လိုက်နော်ကြည့်အဲ့တော့ my file _1.txt file လေးတိဆောက်ပြီးသွားရတော့တကယ်ရေးလို့ရပြီအဲ့တော့ကျွန်တော်ဘာလို့ရေးမလဲ file ရေးထုတ်မှာ output string လीเนาะ file output string fo6 နားလို့ထားထားမယ်ခဏကြာမှဘာကြောင့်နားလို့ထားရလဲဆိုတော့တွေ့ရနိုင်မယ်ဒါကတော့ကျွန်တော်ဆရာရေးတင်ပြတဲ့ညီပေါ့ဒါကကောင်းပါတယ်Photoshop ကိုလည်း import လုပ်ဘာတော့ကောင်းလဲဆိုတော့ exception handling နဲ့ကောင်းတာနောက်ပိုင်းကျရင်မိတ်ဆွေအစ်မြင်လာရင်နားလည်နိုင်မယ်လုံးလုံးစည်နားနေမှာမိတ်ဆွေအဲ့မှာမှာဒီမှာကျတော့ fo6 new file output string ပြီးရင်ကျွန်တော် file တစ်ခုပေးရမယ်ပုံမှန်ကျွန်တော်ရေးမယ်လို့သတ်မှတ်ထားတဲ့ file object file ကိုတစ်ချက်ပေးထားလိုက်အဲ့ file object ကိုယူရင်အဲ့ဒီလမ်းကြောင်းအတိုင်းအဲ့ဒီ file ကိုကျွန်တော်တိဆောက်ပေးလိမ့်မယ်မရှိရင်တိဆောက်မယ်ရှိရင်ရေးထည့်ပေးလိမ့်မယ်ရှိတဲ့ file ကိုပြီးတော့ကျွန်တော်အဲ့မှာ curly bracket out photoshop file ရှောက်လို့မရဘူးအဲ့မှာလာပြီးတော့ကျွန်တော် mouse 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 strong with triangle file အများနဲ့ရှာတွေ့နိုင်မှာမဟုတ်ဘူးတကယ်လို့ရှာမတွေ့ခင် file not found exception ကိုကျွန်တော်ပေးလိမ့်မယ်
through လုပ်ပေးလိမ့်မယ်ပြောတကယ်လို့ရှာတွေ့ခဲ့ပြီဆိုရင်တော့ကျွန်တော်တို့မလုပ်တော့မလဲ fs.write ဆိုရေးတော့မယ်ဘာကိုရေးထည့်မှာအောင်ကျွန်တော်တို့ကအဲ့ဒီ name ကိုရေးထည့်မှာလေနော် name ဆိုတော့ကျွန်တော်ဘယ်လိုရေးလို့နေမလဲ name.gdcap/byte ဆိုပြီးတော့ byte array နဲ့ရေးရမယ်0 0 1လေးပြီးတော့မှကျွန်တော်တို့မလုပ်ပြောလို့နေမလဲ fs.close လို့လုပ်အောင်ပါဒီမှာ close မလုပ်သေးဘူးကျွန်တော်ကပမာထားလုပ်မလဲအမှားလာပြီးတော့ catch close တစ်ချက်ဖမ်းမယ်ဖမ်းပြီးတော့အဲ့ဒီအောက်မှာမှကျွန်တော်က finally ဆိုတဲ့ class finally ထည့်မယ် fina along with finally အမှမှာလာပြီးတော့ fos.cloc close လို့ဒါပေမဲ့လာတစ်ခုရှိတယ် fos.close ဆိုတကယ်လို့ကျွန်တော်ကအဲ့ဒီအခြေအနေမှာခင်ဟဲ့ကောင်မှာခဲ့ခဲ့မှန်ခဲ့ခဲ့တကယ် try မှာခဲ့ရင် catch လုပ်ပါလေနော် try မှာခဲ့ရင် catch လုပ်မယ်အဲ့ try or catch ကိုဘယ်ဟာပဲအလုပ်လုပ်နောက်ဆုံးကြရင်တော့ဒီကောင်အလုပ်လုပ်မှာအဲ့ဒီကောင်အလုပ်လုပ်ရင်မိတ်ဆွေတို့တစ်ချက်စဉ်းစားကြည့်လိုက်ဒီကောင်လုပ်တဲ့အခါကျမှအခါကြရင်ဟဲ့ file ကျွန်တော်တို့က file output stream တိဆောင်ထားတယ်အဲ့ဒီ file output stream ကနားဖြစ်နေခဲ့တဲ့အခြေအနေမှာဒီကောင်နေနှစ်ခုလုံးနားဖြစ်နေခဲ့တဲ့အခြေအနေဆိုဒီကောင်နှစ်ခုလုံးအလုပ်လုပ်တော့မဟုတ်တော့မလုပ်တော့တဲ့အခါကျရင်ဒီအခြေအနေကမှားသွားတယ်မှားရတဲ့အခြေအနေမှာဆိုရင်ကျွန်တော် application crash ဖြစ်သွားမယ်အဲ့လိုမဖြစ်အောင်ကျွန်တော်ကဘာလုပ်မလဲဆိုတော့ဟိုကတိဆောင်ခဲ့တဲ့ file output stream object ဖြစ်တယ် if အကယ်၍များ fos က not execute to နားမဟုတ်မှ file output stream object မှာဘာမှနားမဖြစ်နေမှာအဲ့ file ကို close လုပ်မယ်လို့ပြောလိုက်မယ်အဲဆိုရင်ကျွန်တော်က exception handling ပေးတာခု strong with try get try get ဝင်ရလိုက်သူကလည်း import output exception ရှိနော် okay ဒါပဲလားသူ file ကိုကျွန်တော်ရေးထည့်ပြီးွားရေးထည့်ပြီးွားအောင်မြင်ပြီပေါ့ဗျာအောင်မြင်ကျွန်တော်ဘာလုပ်ပြီးမလဲ toast message ပြမလားမပြတော့ tv view ထဲမှာ .sct set dsc tag ဆိုပြီးတော့ကျွန်တော်ရေးထည့်လိုက်တဲ့ demo ဖြစ်တယ် enemy name plus what sct we see app ဆိုပြီးတော့ပမာတိန်းတာလဲဆိုတော့ plus ဆိုရင်ကျွန်တော် file path ကိုယူမယ် pdpath.get absolute path ကိုချက်ယူလိုက် good အဲ့တော့ဗာဖြစ်တာလဲအခုကျွန်တော်က file လမ်းကြောင်းဒီ file လမ်းကြောင်းရှာတယ်အဲ့ file လမ်းကြောင်းအတိုင်းကျွန်တော် text file တစ်ခုတည်ဆောက်ပေးတယ်အဲ့ဒီ text file ထဲမှာကျွန်တော်စာသားရေးထည့်တယ်ဘာစာသားလဲဆိုတော့ပေါ်ပြည့်ရက်ထည့်လိုက်တယ် edit text တဲ့ name ဆိုတဲ့စာသားကိုရေးထည့်တယ်ပြီးရင် file ကိုပိတ်တယ်အောင်မြင်သွားပြီဆိုရင်ကျွန်တော်အောင်မြင်ကြောင်းကိုဟိုတင်းချိလိုက်ကြောင်းကိုဒီမှာလာပြပေးမယ်နော် py ပေါ့ဗျာအောင်မြင်သွားတော့မဟုတ်ဘူးရဘီရတစ်ချက်လုံးမယ်ကျွန်တော် CPN run ဆိုတော့ all PN run လုပ်လိုက်မယ်ခဏစောင့်အဲ့တော့ဒီမှာ line တက်ဖို့တစ်ချက်ရယူရမယ်ကျွန်တော်ကအခုဒီမှာတစ်ချက်နာမည်ကိုကျွန်တော် BIBER Viber KOLAR Viber ကိုလာလို့ရေးလိုက်မယ် KOLAR ပေါ့ Viber ကိုလာလို့ရေးလိုက်မယ် refresh လုပ်ပြီးပြမယ်ပြီးရင်ကျွန်တော် save internet cache ဆိုတဲ့ button ကိုတစ်ချက်နှိပ်ချလိုက်မယ် save လို့ရအောင်ကျွန်တော် save internet cache ကိုတစ်ချက်နှိပ်လိုက်တာနဲ့ refresh လုပ်ပြရင် save ပြီးပြီဒီကြောင့် Viber Cloud was save Viber Cloud ကိုတင်ခဲ့တဲ့ app data corominia ဆိုပြီး package နှိပ်လာတယ်ပြီးရင် cache ထဲမှာ cache ထဲကဘယ် folder မှာတင်တာလဲ folder name ရတော့မိတ်ဆွေဒီမှာလာရှာတဲ့အတိုင်းပဲကျွန်တော်ပေးခဲ့တဲ့ folder name ဖြစ်တဲ့ file ဖြစ်တဲ့ sorry file ဖြစ်တဲ့ file1.txt မှာတင်လိမ့်မယ်အဲ့တော့လက်တွေ့တော့ကြည့်ကြအောင်ကျွန်တော် data တွေက data တွေကကျွန်တော် package name ပေါ့နော် data တွေက data တွေက package name ကို root explorer သွားကြည့်မယ်ကျွန်တော် root explorer တစ်ချက်ပွင့်လိုက်မယ်ကျော်โอเคဒီအခြေအနေကိုကျွန်တော်ပြန်သွားမယ်။မြင်းဆောင်ခံရတဲ့အခြေအနေပေါ့နော်။ ATM မှာ data ကိုကျွန်တော်ဝင်လိုက်မယ်။ Mesh တွေ့ရတဲ့ data ကိုကျွန်တော်ဝင်လိုက်တာ။ပြီးအဲ့ data တွေကနောက်တစ် data တစ်ခုထပ်ဝင်မယ်။ဒါရဲ့ data folder နောက်တစ်ခု refresh လုပ်ပြရမယ်ဆိုအပေါ်တင်လိုက်ပြီ။အဲ့ data folder ပေါ့။အဲ့ကောင်လေးကိုဝင်တယ်။ဝင်လိုက်ရင်ကျွန်တော်တို့ရဲ့ package name ကိုရှာရမယ်။ package name က Mesh တွေ့တာ Coromania မှာအောက်ဆုံးလေးမှာ cache and external sample ဆိုကျွန်တော်အပေါ်တင်ပေးမယ်။โอเคได้ตุยมาไอ้กองมาจะตะเช็ดนึ่งชาลายแท้ๆมาเกชี่ဆိုတော့ကိုကတွေ့နေမယ်ไอ้เกชี่เนี่ยมาจะตะเช็ดนึ่งชาลายแท้ๆมาကျွန်တော်တို့ဆုံးဝစီးခဲ့တဲ့ file ဖြစ်တယ် my file_file_file_1.tsd လို့တွေ့ရမယ်တို့တစ်ချက်နေပြီးခွင့်ဖက်လိုက်ရင်ကျွန်တော်တို့ refresh တစ်ချက်လုပ်လိုက်ရင်အဲ့ဒီတိုင်း Viber Cooler လို့တွေ့နေရလိမ့်မယ်โอเคဒါပဲဒီတိုင်းလေးပဲကျွန်တော်တို့ကဒါပေမဲ့အားလုံးကလွယ်တယ်ဗျာเนาะအားလုံးကလွယ်ဒီအောက်ဘက်ကောင်တွေလည်းအတိုင်းပဲရေးရမှာ file လမ်းကြောင်းပဲကွာဒီကောင်တွေအားလုံးကလည်းဖိတ်တိုင်းလေးပဲရေးလိုက်ရမယ်အဲ့တော့မိတ်ဆွေတို့ကိုယ့်ဘက်ကိုရေးမလားရေးချင်ဆိုရင်ကျွန်တော်ရေးပေးမယ်နောက်ဘယ်လိုရေးမလဲဆိုတော့ကျွန်တော်က method တစ်ခု property ဆောင်မယ် PRIVD private save f နာမည်ကို save file file ဝင်နာမည်ပေးလိုက်မယ် save file အတွက် file တစ်ခု save ရမယ်ဆိုကျွန်တော်တို့ကသူ့ file file ရဲ့ pd patch လမ်းကြောင်းနဲ့တဲ့လို screen ရဲ့ name ကိုကျွန်တော်ယူခိုင်းမယ်เนาะပြီးရင်ကျွန်တော်ဘာလုပ်မလဲ hash method ဒီထိကိုကျွန်တော်တစ်ချက်ဆွဲချအောင်မယ်ဒီထိကျွန်တော်တစ်ချက် file path ရပြီဆိုရင်ဒီထိပဲဆွဲချအောင်ဒါဒီထိပါเนาะပြီးရင် control x နဲ့ဖြတ်ပြီးတော့ကျွန်တော်ဒီထဲလာထည့်ပေးလိုက်ကဲ
အဲ့တော့မိတ်ဆွေတို့မှာ file ကိုရရမယ် file ဒီ pack ပဲနော်အဲ့တော့ဒီ pack ကိုချက်ယူပြီးမှထည့်ပေးထားလိုက်အဲ့ဆိုရင် private wire ချက်ထားလိုက် wire id wire ကဲ private wire အဲ့ဒီတန်ဖိုးတိုင်းထားဘာမှမဟုတ်တော့ကျွန်တော်မတ်တက်တစ်ခုတိဆောက်တယ်ဘောတန်ဖိုးကိုအောက်ကိုဆွဲချလိုက်အဲ့တော့သူ့ကိုတွားမယ်ဆိုပါလို့လေ pack တစ်ခုလမ်းပေးရမယ် name တစ်ခုပေးရမယ်အဲ့တော့ကျွန်တော်ဘာလုပ်မလဲပြန်လမ်းခေါ်တော့မယ်ဘာလဲ SVC FIE file တွေကိုပတ်တစ်ခုပေးဆိုကျွန်တော်ရဲ့ file pack ကိုပေးလိုက် file ပြီးတော့ name ကကျတော့ name လို့ပေးလိုက်ပတ်ဆို depend နဲ့မျိုးနဲ့ဒါက pack ပဲရှိတယ်ဒီကောင်ကတကယ် test file မှာပါတယ် pack เนาะအဲ့ file ကိုပေးလိုက် file object တစ်ခုကျွန်တော်မှာ pack လို့ပြောရင်မိတ်ဆွေတို့ရှုပ်သွားမှာဆိုလို့ file ကိုပဲပြန်ပြောင်းထားလိုက်မယ်သူပါရဒါပဲဘာမှမဖြစ်ဘူးရှုပ်မှာဆိုလို့ file အဲ့ pack ထဲမှာရှိရင်လမ်းကြောင်းထဲမှာရှိရင်မှကျွန်တော်တို့သိမ်းမဲ့ file ကိုပြောရအောင်เนาะအဲ့တော့ဆီပြီးတော့တစ်ချက်ပြန်လာကြီးအဆုံးအတိုင်းအားလုံးကိုခုနေမယ်ဘာမှပြန်လာမရှိဘူးโอเคတစ်ချက်နေပြီးတော့ပါမအလာချင်းဒီမှာကျွန်တော်က file လို့စာရပြန်ပြောင်းပြန်ပေါ်ပြောင်းလိုက်တာပြီးရင် save all ပြီးရင်တစ်ချက်လုံးချလိုက်မယ်အခုကျွန်တော်ကအဲ့မတ်တက်အစုံကအခုအစ်စ်ဘာလို့မတ်တက်တီဆောင်လိုက်တာတော့အဲ့၄ခုလုံးကျွန်တော်တို့ပုံမှန်လည်းမတ်တက်၄ခုရှိရဲ့အဲ့၄ခုလုံးကအဲ့မတ်တက်တစ်ခုလည်းလမ်းသုံးပြီးအလုံးလို့ရအောင်အခုကျွန်တော်ကဒီမှာလာပြီးတော့အာတန်ဖိုးတစ်ခုရေးမယ် TUN TUN ထွန်းထွန်းကျော် refresh step ပြန်လုပ်မယ်ထွန်းထွန်းလို့ရေးတယ်ပြီးရင်ကျွန်တော် save internet cache ဆိုပြီးတစ်ချက်နှိပ်ချလိုက်မယ်ပြီးရင် refresh လုပ်ရမယ်ဒါဆိုရင်ထွန်းထွန်း word save app ဆိုပြီးတော့ file လမ်းကြောင်းပြရမယ်အဲ့တော့ file လမ်းကြောင်းတိုင်းမျိုးဆိုတော့ကြည့်ချင်တယ်ဆိုရင်လည်းကြည့်ဒီခေါက်တော့ကျွန်တော်စကားနဲ့အများကြီးမပြောတော့ဘူးအလိုရောကျွန်တော်ပြပေးမယ်အာကျွန်တော်ဟဲ့ cache studio ကိုရောက်သွားတယ်ပေါ့အဲ cache ကိုရောက်သွားပြီဆိုရင် cache ကိုတစ်ချက်နှိပ်လိုက်ရင် file ပွင့်လာမယ်အဲ့ file ကို double click တစ်ချက်နှိပ်ပြီးဖွင့်လိုက်ရင်ထွန်းထွန်းဆိုတော့တစ်ချက်တိုင်းမြင်ရလိမ့်မယ်ကျွန်တော်ပြောင်းလိုက်တဲ့အတိုင်းကြအဲ့တော့အလိုပဲကျွန်တော်တို့ကတခြားမတ်တက်တွေကလည်းတခြားမတ်တက်သုံးခုဖြစ်တဲ့ကောင်တွေလည်း file လမ်းကြောင်းပဲပြောင်းပါအလိုလိုပုံကအတူတူပဲဆိုတော့ကျွန်တော်အခု file လမ်းကြောင်းပြောင်းသွားပြီပြောင်းသွားတဲ့ file လမ်းကြောင်းမှာဒီကောင်ဆိုရင်ကျွန်တော်တို့က file file f is equal to new file file သူ့ကြောင့်ကျွန်တော်က path ထဲလမ်းကြောင်းထဲမှာ my sorry my file အပေါ်ကတိုင်းပဲ my file_2.txt လို့ပေးမယ်အဲ့ဒီမှာကျွန်တော်သွားရေးမှာဖြစ်တဲ့ကြောင့်အောက်က c file ဆိုတဲ့ကျွန်တော်တိဆောက်ခဲ့တဲ့အားလုံးပေါ်တော့မယ်အဲ့ c file method ကိုလမ်းခေါ်လိုက်ရနော်အဲ့ c file method ကိုပေါ် c file ဆိုတဲ့သူ့ကိုပေါ်နှစ်ခုပြရပထမ file ဒုတိယကကျတော့ဘာလဲ name ကျွန်တော်တို့ထည့်အရေးကြီးနေတယ်မယ်အဲ့တော့ဒီမှာ name မရှိဘူး name အပေါ်ကအတိုင်းပဲလိုလိုက်လို့ရတယ်မယူချင်ကျွန်တော်က name ကိုအောက်မှာပဲတစ်ခါတွားရေးထားလို့လည်းရတယ်ပြန်စုအဆင်ပြေလို့လို့ save အဲ့ဒါဆိုရင်ဒုတိယကောင်လည်းပြီးသွားပြီတတိယကောင်ကျွန်တော်တင်ရမယ်တတိယကောင်လည်းအတူတူပါပဲအဲ့ဒီကိုရိုမီနီယာဆိုတဲ့ folder တိဆောက်လိုက်တာအဲ့ folder ရမှာ file f is equal to new file ပတ်ထဲမှာကျွန်တော်တို့က my fire file_3.txt လို့ကျွန်တော်စေထားမယ်ပြီးရင်ကျွန်တော်က save file ဆိုတဲ့ method ကိုခေါ်မယ် save fire file ဒီမှာ f ထဲမှာ name ကိုတိမ့်မယ်လို့ပြောမယ်မှန် name ကမမြင်ရပြန်ဘူးမဆို global တိဆောက်ခြင်းတိဆောက်ကိုပဲတိဆောက်လိုက်ရတယ်ကျွန်တော်ဒီမှာလာဒီထည့်လိုက်မယ်ပြီးရင်ကျွန်တော်ကနောက်ဆုံးတစ်ခုမှလည်းအတိုင်းပဲလာထည့်အောင်မယ် name ကိုပြီးရင်ဒီနောက်ဆုံးတစ်ခုမှလည်းကျွန်တော်က file f is equal to new file file ပတ်ထဲမှာကျွန်တော်တို့ရဲ့ my file_4.txt ဆိုပြီးတိဆောက်ပေးထားမယ်ပြီးရင်အဲကောင်မှာကျွန်တော်က save file file ကို paste လုပ်မယ် name ကိုပေါ့ကြည့်အဲ့ဒါလေးခုလုံးကျွန်တော်တင်လိုက်ပြီဒီက save file ကိုအမြဲတမ်းခေါ်ပြီးတင်တာနော်အဲ့တော့လက်တွေ run ရမယ်မိတ်ဆွေကိုတဘောပေါက်မလို့ထင်တယ်ဒါလွယ်လွယ်လေးပဲကျွန်တော်ကအာဒီ save file method ကိုအမြဲတမ်းဒီကောင်တွေကလမ်းခေါ်အသုံးလိုက်နော်အဲ့တော့ DNS string ကနေကျွန်တော်တဘောတစ်ချက်ရိုက်ပြမယ်ပထမဦးကျွန်တော်ကဘာလုပ်လိုက်မလဲဆိုတော့ဒီ site internet တော့ကျွန်တော်စမ်းပြီးတော့ကျွန်တော်မစမ်းတော့ဘူးဒုတိယတစ်ခုစမ်းမယ်သူ့ကိုကျွန်တော်ကအာ fiber cooler ဆိုဒီမှာစာတိုင်းရေးနေတာ fiber cooler ပြီးရင်ကျွန်တော် saveExternal cache ဖြစ်သိမယ်လို့တစ်ချက်နှိပ်ချလိုက်မယ်ဒါဆိုရင်ကျွန်တော် refresh လုပ်လိုက်ရင်ဒီတော့ fiber cooler was as storage ထဲက sd get 0ထဲက android ထဲက data ထဲက kodo mini ရဲ့ package ရဲ့ myfile ထဲက myfile_2.txt လို့ရှိတယ်လို့ကျွန်တော်တို့ပြောလိုက်မယ်အာရှုပ်ရှက်ခတ်သွားတော့ okay ဒီလိုပေါ့ဗျာနော်ဒီလိုဆိုမရှုပ်တော့အဲ့တော့တစ်ချက်ပြကြည့်ရင်သူကဘယ်ထဲမှာလဲလဲ CS storage ထဲက SDK 0ပဲ။ဒါကြောင့် storage ထဲက SDK 0ရဲ့ Android ထဲက data တွေက8 file ပဲကြည့်ကြည့်မယ်။ storage ထဲကရှိ ਉ ပြထွက်ရမယ်ခဏလေး။ကဲအဲ့တော့ဒီမှာဒီအခြေအနေရှိမယ်။အဲ့ထဲမှာကျွန်တော် storage ကိုတစ်ချက်သွားရမယ်။အဲ့တော့အောက်ကိုဆင်းလိုက်။အောက်မှာဆိုရင် okay storage တွေ့ပြီကျွန်တော်တစ်ချက် refresh လုပ်ရမယ်။
story ready for ana story ကိုတစ်ချက်နှိပ်ချလိုက်ရင် refresh လေးလိုက်ရင်ကျွန်မ s ticket နှစ်ခုရှိတယ်0နဲ့1နဲ့ဒါကျွန်တော်မှာ0ကိုတစ်ချက်နှိပ်ချလိုက်မယ်တိန်းတာ0ဆိုတော့ refresh လုပ်လိုက်မယ်0နဲ့ဝင်သွားပြီအဲ့ထဲမှာကျွန်တော်ကဘာယူရမလဲ s ticket 0ရ android ကိုသွားရမယ် refresh ချလုပ်လိုက်ဟာမှာ android တွေ့လိမ့်မယ်မိတ်ဆွေတို့ android အောင်ပါနော် android ကိုတစ်ချက်နှိပ်ပြီးဝင် android ထဲမှာဘာသွားရမှာလဲဆိုတော့ data တွေအဲ့ဒီတော့တစ်ချက်နဲ့ refresh နဲ့ page of package name ကိုလိုက်ရှာရမယ်အပေါ်ဆုံးတစ်ခုပဲ package name တွေ့မလားအဲ့ package name ကိုတစ်ချက်ဝင်လိုက်ပြီးတော့ကြည့်လိုက်ရင်ဒါ external အနေနဲ့ data cache ကိုတစ်ချက်နဲ့ cache ထဲမှာမိတ်ဆွေတို့တွေ့နေမယ် myfi2.txt တစ်ချက်နဲ့ပြီးဖွင့်လိုက် viber cola လို့တွေ့နေမယ် viber cola ရဲ့ good အဲ့တော့ကျွန်တော်ဒါ done ဆိုတစ်ချက်ပြီးသွားပြီနောက်တစ်ခုကျွန်တော်ဘာလုပ်ကြည့်မလဲဆိုတော့ဒါပါမယ်save external publish data ခါမမဟုတ် save external cache data ဖြစ်တင်တာကိုကျွန်တော်ပြတာအခုကျွန်တော်က save external private data ဖြစ်တင်ကြီးမယ် external data ပဲဒါမှ private အနေနဲ့တင်ကြီးမယ်เนาะအဲ့တော့ဒီကိုပြန်သွားအားလုံးကလုတ်ပြီးသွားရဲ့ကျွန်တော်တို့မှတ်တပ်တစ်ခုနဲ့အကုန်လုံးလိုက်တာအဲ့တော့မွေးရင်ခြေလေးကိုကျွန်တော်ပြန်သွားမယ်ပမာလေးမွေးရင်ခြေလေးရကဲဒီမှာအဲ့တော့ refresh ပြန်လုပ်ဒါမွေးရင်ခြေလေးတင်တာကောင်အဲ့တော့ဒီမှာကျွန်တော်တို့ကတတိယဘတ်တန်ကိုကျွန်တော်နှိပ်လိုက်မယ် rotate တစ်ချက်လို့ဒီတတိယဘတ်တန်ဖြစ်တဲ့ save external private data ကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်เนาะအဲ့တော့ဒီမှာလာပြီးတစ်ချက်ကြည့်တာဘတ်တန်တွေပြက်ကုန်အနေထားရပါဘာဖြစ်ဘူး save external private data ကိုတစ်ချက်နှိပ်မယ်အဲ့တော့ save external private data ကိုတစ်ချက်နှိပ်လိုက်ပြီး refresh လုပ်လိုက်ရင်မိတ်ဆွေတို့တစ်ချက်ကြည့်လိုက်ကျွန်တော် rotate လုပ်ပြမယ်နှစ်ခါသုံးခါ rotate လုပ်ရပြီ viber cola ကိုတင်လိုက်တယ် storage တွေက sdk 0 android data တွေက package ပဲ file တွေကမှ code domain mytext3.myfile_3.txt เนาะအဲ့တော့ file တွေကတော့အဲ့တော့တစ်ချက်တော့ share ကြည့်မယ်ကျွန်တော်ကအစောကအတိုင်းပဲ root explorer ကိုကျွန်တော်ဝင်မယ်မိတ်ဆွေတို့ကိုယ့်ဘာကိုဝင်တော့ root explorer ကိုသွားပါပြီး storage ကိုသွား storage တွေမှာ sdk 0တွေကိုသွားအဲ့ထဲမှာ android ကိုသွား android ထဲမှာ data တွေကိုသွား data တွေမှာ package name ကိုသွား package name တွေမှာ file တော့ file ကျွန်တော်ပြရမယ် package name တွေမှာ refresh လုပ်ကြည့်လိုက် file cache folder နှစ်ခုရှိတယ်အခုကျွန်တော်က fileဖိုင်တို့ချက်နေပြီးဖွင့်လိုက်ရင်အမှပိုရိုမီနီယဆိုရဲကျွန်တော်တို့ဖိုရာတွေ့ရလိမ့်မယ်အဲ့ဖိုရာကိုကျွန်တော်ထားပြီလားအဲ့ဖိုရာလေးကိုမှဝင်ချလိုက်ဝင်ချလိုက်ရင် myfi3.txt ဆိုတာတွေ့ရလိမ့်မယ်သူ့တို့ချက်နေကျွန်တော်က viber cola ကိုအဲ့အတိုင်းဆက်တွေ့ရလိမ့်မယ်โอเคအဲ့ကိုရိုမီနီယဆိုတဲ့ဖိုင်ဘယ်ရရလဲဆိုကျွန်တော်ပြရမယ်မိတ်ဆွေတို့ဟေးဖိုင်ထဲမှာမှဒီကိုရိုမီနီယတွေ့ရတယ်နော်ဖိုင်ထဲမှာမိတ်ဆွေတို့တွေ့လားကိုရိုမီနီယကက်ရှီရကရှိကိုကျွန်တော်ပြန်ဖတ်ပြမယ်ကက်ရှီနဲ့ဖိုင်ဆိုရင်နှစ်ခုရှိတယ်ဖိုင်နဲ့မှာကျွန်တော်တို့ပါရှိတယ်ကိုရိုမီနီယဆိုဖိုရာရှိတယ်အဲ့ကောင်ကျွန်တော်ဘယ်လိုရရလဲမင်းဆွေတို့ကျွန်တော်တစ်ချက်ပြရမယ် external to private data ဖြစ်တဲ့အခါမှာဖိတ်လို့ကျွန်တော်ကိုရိုမီနီယဆိုတဲ့ဖိုရာတစ်ခုတည်ဆောက်လိုက်တယ်ပြီးဆောင်ပြီးမှ myfi_3.txt ကိုထည့်ထားတယ်ကြောင့်မို့ဖိုင်ရတာအဲ့နောက်ဆုံးတစ်ခုဖြစ်တဲ့ save external public data ကတော့ဘယ်လိုလုပ်လို့လဲကျွန်တော်တစ်ချက်သွားကြည့်မယ်ဘာမှသိမ်းလဲပေါ့နော် myfi_4.txt ကိုသိမ်းမှာပေးရဘာဒီတာကိုလည်းပြည့်တရိုက်ထဲမှာ name ကိုသိမ်းပြီးမှာအဲတော့တစ်ခေါက်နှစ်တွေ့တော့လောက်ကြည့်ကြမယ်ဒီမှာတစ်ချက်လာနောက်ပြီးတော့ rotate တစ်ချက်နှိပ်မယ်ပြီးရင်ကျွန်တော်ကကျောင်း application ကိုပြန်ဖွင့်ရမယ် okay application ပြန်ဖွင့်မယ် application ကိုကျွန်တော် lower ထွက်လိုက်မှပြန်ဖွင့်လိုက် lower ထွက်တယ်ပြန်ဖွင့်လိုက်အဲ့မှာ refresh ဖြစ်မှာနော် lower ထွက်ပြီးပြန်ဖွင့်လိုက်ရင်ဒီလိုလေးဖြစ်နေတယ်အခုကျွန်တော်က name တစ်ခုကိုရေးချမယ် nan9gagi နိုင်ငံကြီးဆိုနေမယ်ကျွန်တော်တမီးလေးနေမယ်သူ့ကိုရေးချမယ်ရေးချပြီးတော့ကျွန်တော်ဟဲ့ keyboard ဆိုကိုဖယ်လိုက်မယ် keyboard ဆိုကိုဖယ်ပြီးတော့အဲ့ဒီမှာ save external data public ဆိုတဲ့ button ကိုကျွန်တော်တစ်ချက်နှိပ်ချလိုက်မယ်နှိပ်ပြီးနှိပ်လိုက်တဲ့နဲ့ကျွန်တော်မှာ refresh တစ်ချက်လုပ်ကြရင်မိတ်ဆွေတို့တွေ့ရမှာဟာကျွန်တော်သိမ်းခဲ့တဲ့ data ကိုသိမ်းပြီးွားပြီဘာမှလဲဆိုတော့နိုင်ငံကြီးကိုသိမ်းခဲ့တယ် storage ထဲက sdk 0တွေက download တွေက myfi4.txt လေအဲ့တော့ storage ကိုကျွန်တော်တစ်ချက်သွားကြည့်မယ် ps ticket ကိုသွားမယ် atm မှာ download ကိုဝင်မယ် storage ကိုတစ်ချက်သွားတော့ဝင်လိုက်ပြီ storage okay storage ရောက်သွားပြီဒီရတဲ့ file ဘယ်လိုရှာလဲဆိုတာကိုယ့်ဘက်ကိုကလေးရတော့ sdk 0တွေက sdk 0တွေကဘယ်ထဲမှာလဲdownload ထဲမှာတည်းနေကျွန်တော်ချက်ချင်းမိရော movie ရှိတယ်ဟုတ်ပြီ download ရှိတယ်ကဲ movie ရှိတယ် download ရှိတယ် download တွေ့ရမယ်ဆိုတွေ့ရောပုံနဲ့တင်ပေးမယ်download အမှာ download ထဲဝင်လိုက်ကျွန်တော်တို့တွေ့ရလိမ့်မယ် refresh ပြန်လုပ်လိုက်ပြီးရင်အပေါ်ကျွန်တော်တစ်ချက်နည်းနည်းတင်မယ်တင်မယ်အမှာ viber4.txt ဆိုပြီးမိတ်ဆွေတို့တွေ့ရလိမ့်မယ်အမှာလာပြီးတော့ viber4.txt နော် viber4.txt ဆိုပြီးတွေ့ရလိမ့်မယ်နော် okay ကြည့်အဲ့ဒါပဲကျွန်တော်က
ဒါအဲ့ဒါဆိုရင်ကျွန်တော်ဒီ၄ခုတိနေနေမိတ်ဆွေတို့တင်ပြနေတာဖြစ်တယ်မိနစ်တစ်ချက်ကြည့်လိုက်မယ်24မိနစ်ရက်တင်ပြီအဲ့တော့မိတ်ဆွေတခြားလေ့လာပါဒီကကျွန်တော်မတူညီတဲ့နေရာမှာမတူညီတဲ့ data တွေကိုအသုံးပြုတာ cache အသုံးပြုရင်တော့တကယ်ရှိရသူ့လိုလို memory store shortage memory လဲဝါတာနဲ့အလိုလျောက် android operating system ဖြတ်လိုက်နိုင်တယ်တတိထားပါအဲ့လိုပဲ external storage မှာ public ရှိလို့ private ရှိတယ်သူ့ရဲ့ data တိနေတဲ့နေရာတွေလို့ကျွန်တော်မိတ်ဆွေတို့တခြားပြပေးပြီဘယ်နေရာမှာတိနေလဲဆိုတာအဲ့ဒီကိုတခြားကြည့်ညက်အောင်လေ့လာပါနောက်တင်ကနေကျရင်ကျွန်တော်ကတင်လိုက်တဲ့ data တွေကိုလုံးဝတင်ခြင်းကိုတစ်ချက်သွားကြည့်ကြပါမယ်နော်အဲ့တော့ဒီတင်ကနေကိုဒီမှာရက်မယ်ကျေးဇူးများတင်ပါတယ် wifi ကိုလောက် gurumania.com